ในคนเยอะสักละนักท่องเที่ยวเราไม่สบายใจเดี๋ยวอะไรเสียขัดถึงช่วงนี้มุเสียเสียเนาะเสียสบายเลยเสียกูจะนึกว่าปกติเลยนะเนาะไปสามเสียเสียเลยกูนายเสียเลยถึงช้าซงกูขยันเสียเลยเราไม่สบายใจเราไม่ป่าอื้อเลยแกเสียเสียมันอ่ะยุ่งเนี่ยสุดทุกข์ทั้งสิ้นเสียเสียมันน้ำเลยทำไมเสียใจเราเราไม่สบายใจทุกข์เสียสบายเลยตัวเพื่อนในกามาคุณอาตยาเสียเลยชิคกี้พายเต่าตัวนี้กุยกุยอะไรเสียเลยชิมันเต่าตัวนี้ปังอะไรเสียเลยลูกเจนามีอะไรเสียเลยแต่ปกติแต่วันนี้เนี่ยแอสวาเฟียบย่อเลยหัวใจน่าสนใจมากส่วนหลังไหนเนี่ยขนาดงาบ้าเสียงมันสมแอสวาเฟียหัวใจอุบัติเหตุในขนาดดุขะแต่เคยตีนะเจ้าอาเซียนเจ้าอาเซียนส่วนหลังไหนอย่างงาขนาดเนี่ยเลยสุบิยมยาสวาบิยาหัวใจเลยขนาดงาบ้ายกนั่นละบ้าแต่แกเสียเสียมาแม่แต่แม่จะนอนรู้เนี่ยแม่มาละมาปอลงรูปเนาะแต่แกสีดาเลยยกนั่นแม่สีดาแล้วกูขนาดกูกูได้มาเสียเลยก็ไม่ได้กูกูฉันอะไรทั้งนั้นจะนอนรู้ที่ไหนก็ยกนั่นย่านี่ละว่าเสียย่าเสียบ่เสียคัดเสียคลุกได้ดอกนาโยยังน้อยนามาเสียเถียนคลุกไม่ได้เขียนดอกมันนาอุเถียนเราจะนรู้จะยิ่งมีทุกข์ใจตัวเราน้ำเลยเสียฉันนั่นจะเป็นมาสีดำวิญญาณเสียฉันนั่นจะนับติกาวิญญาณลูกกูจะรู้ไม่ดีจะรู้เนี่ยเนี่ยมันมาบอกเลยมั้งเสียฉันนั่นจะวิญญาณด้วยบ้างมั้ยไม่ใช่เสียฉันน่ะก็เวียนาที่ตะลุงโอ้ไปไปไหนไหนติ่งกูสู้ยุติในนี้ก็เตียร์ละปะเนาะถ้าเป็นแม่จะน่ารู้ว่าตะคุตะคุไปไปไหนไหนตะเก็บติดตัวกูรู้เลยเนี่ยเนี่ยมาป้อนให้ทิ้งชาตัวกูรู้เลยคือว่าหัวยองยองเดียยองยองเพี้ยนไอ้เราตะคุตะคุไปไปไหนไหนติ่งกูรู้เลยแล้วนันทีอะไรเดี๋ยวมาเย็นว่าเราคุณแม่เล็กคนตัญญาเล็กพอเรื่องตัวเองไปเกเรเราตัญญาเล็กไปนะส่วนตัญญาเล็กไปไปเนี่ยมันลุ่มแดงเกเรน้าบ้านตัวเองไปเลยสื่อจนาบ่เนาะอุดรบ้านอะไรพิเศษด้วยที่สื่อจนาเล็กตาเยี่ยจีน้าบ้านน้าขันไอ้ยันที่สื่อจนาจังบ่สื่อจนาเล็กกังกูตุริโยญังกูตุริโยปะเนาะกันเนกันเยอโจกันเนกันเยอโจโกเนต้องเนเนเตนโอ้ส่งเต็งให้ไปแต่พี่ไม่ได้ไปนะสละบามามาไปไอ้ตอนเอาไปบาเต็งแล้วตัววิญญาณนี่เต็งแล้ววิญญาณนี่เต็งแล้วแล้วยิ่งรู้สิยอมมั้ยบ่ก้องเหงหมอจิยอมมั้ยด้วยอ่ะชื่อสิทธิ์น้อมสิทธิ์นี่วิญญาณนี่ก็เต็งไหนล่ะที่ชี้สิ่งนั้นสิ่งวิญญาณูมิละมาแม้แต่วิญญาณูปอลุนทิ้งชาติวิญญาณติดเต็มเลยวิญญาณพิจารณาเลยวิญญาณเนตนาพิจารณาตาแค่วิญญาณูมิละเนี่ยสุดาก็วิญญาณชี้สิ่งตรีนั้นสิ่งสุดนาพิจารณาเลยอมย้อยถ้าแม้วิญญาณติดเต็มเลยแล้วเนี่ยจะโน้ตใจจิตใจพิเศษจะโน้ตมามิไหนวิญญาณเนี่ยใส่วิญญาณห้ามามิเลยดีวิญญาณจะเอาตะตันเดียลงตะตะลงใจสู้มันมีตาแข็งแต่กูได้พัฒนาจิตได้ไหมไอ้เราวิญญาณจะเอามีอยู่ทุกๆตัวจานะตัวตาวิญญาณแต่วิญญาณดีๆชาเล็บจับชาเล็บจับยาตาลีเป็นติบนะวิญญาณดีๆไม่ให้เต็มปีคิดติดริวิญญาณดีๆวิญญาณติดเต็มหัวคุ
ောင်ပိုင်းကြမှာဝေဒနာကိုမိဝေဒနာကိုမိတော့အော်ချမ်းသာစင်ရဲ့တွေသိသင်ရှားတယ်တို့တတ္တဝါတွေမှာကုညံထဲမှာဝေဒနာတွေပေါ်လာဉာဏ်ထဲမှာသင်ရှားလာပုပ်ပေအနန္တုတေသူတမေသူသက္ကံဥရပါရိဉာဏ်ဥရပါရိပညာဥရပါရိဝိသဥရပါရိအလောကဥရပါရိကုညံထဲမှာပေါ်လာတာသာတော့သိတယ်ဇာတိတော့ကြွတယ်မာတိဆရာတော်ခင်ဗျာပြောဘူးလေကျွန်တော်တို့စာရင်းဆိုအဘိဓမ္မာဆိုတော့တေယုခွဲတာနေဝတိညာနာတိညာယေနနသံဆိုတေခွဲရတာဘာတွေပါတယ်ရှင်သာရိပုတ္တရာကြီးဝိပဿနာရှုလို့မရဘူးသစ္စာပြရားအရာဖြစ်တယ်ဝိပဿနာအရာနဲ့အဘိဓမ္မာအရာအဘိဓမ္မာကတေခွဲတာပဲစာလိုပဲခွဲတာဒါပေမဲ့ကျွန်တော်တို့ကဒီကိလေသာကိုငြိမ်းစေတဲ့ဈာန်ခတ်တဲ့ကိုချုပ်ငြိမ်းစေတဲ့ဝိပဿနာသဘောတရားကိုနားမလည်ကိလေသာရဲ့သဘောတရားကိုလည်းမမြင်နိုင်ဘူးအဲ့တော့ယုံနံပရမတ်တရားတွေကသိသိမ်မွေလို့ရင်ရှင်သာရိပုတ္တရာတော်ရှုလို့မရနော်ဒါကသတိပြုကိုကောင်းမာသီဆရာဘိအမြဲပြောတယ်တရားလေးတွေကိုသာဝတ္ထဲမှာဖတ်ရအဲ့တော့ထင်ရှားရယုံနံတွေကိုပဲကုညံတွေမှာပေါ်လွင်တာကိုပဲပေါ်ရှုလို့ရစာရီတိုင်းလိုက်ပြောနေလို့လည်းဘာမှထူးမှလည်းမဟုတ်ဘူးအဲ့တော့မြတ်စွာဘုရားဟောကြားခဲ့တဲ့သတိပဋ္ဌာန်တရားနဲ့သော်လည်းဒီသတိကြောင့်စိတ်ရစင်ကြယ်စေတယ်။ဇာတိလိုဖြစ်နေအမှန်တော့ဘာမှမဟုတ်ရှေးစိတ်ပြီးနောက်စိတ်မှာသတိမရှိရင်ကိလေသာလာ။အဲ့တော့ရှေးစိတ်ပြီးနောက်စိတ်မှာသတိလည်းရှိရောကိလေသာကိုပယ်ပြီးတော့ဖြစ်တော့ပါလို့စိတ်ကစင်ကြယ်သွားတာ။ကျွန်တော်ကဇာတိလိုတော့ချက်တယ်ပေါ့။ဒါဇာတိဇာချက်လို့ရတာဒီလိုရွတ်လို့တော့ရတာပေါ့။အဲဒီမှာလက်တွေ့လုပ်ငန်းနေတယ်ကျွန်တော်ကိုယ်တိုင်အားမထုတ်တော့မသိစိတ်ကိုစင်ကြယ်သေးတယ်ဆိုလည်းဘာကြောင့်စင်ကြယ်မှန်းလည်းမသိအဲတောကပရိဒီဝရေလွန်မြောက်စေဒုက္ခဒေါမနတာတွေချုပ်ငိမ့်စေတယ်ငိမ့်မှာဘောရှိစိတ်ပြီးနောက်စိတ်မှာသတိမလိုက်ဓာရီပဲဖြစ်တာပဲသတိလိုက်တော့ကိလေသာတွေငိမ့်တာပေါ့အဲ့လိုလိုတော့တတ္တဝါတွေဟာဘူဆွေးတောကငိုကြွေးရတာတွေအလွန်သင်္ချာရလောကပြမင်းစင်းရတိတ္တမြင်သားတိတ္တမြင်သားတိုင်းနဲ့မြတ်စွာဘုရားဟောကြားခဲ့အဲ့တော့သစ္စာလေးပါးကိုထိုးထွင်းမြင်နေဆိုရင်လည်းနောက်စိတ်မှာပဲသတိကြောင့်ဉာဏ်ဖြစ်တဲ့ဒီဉာဏ်ညသစ္စာလေးပါးဖြစ်တဲ့ဒုက္ခသစ္စာကိုပိုင်းခြားသိတဲ့သမုဒိယသစ္စာကိုပယ်တယ်ညောရသစ္စာကိုမျက်မှောက်ပြီးမဂ္ဂသစ္စာပွားရတာနောက်ဆုံးဒီသတိပဋ္ဌာန်ညောင်းတာနိဗ္ဗာန်မျက်မှောက်ပြုခဲ့ဆိုပြီးတော့ဒီသတိပဋ္ဌာန်အကျိုးခုနှစ်မျိုးကိုလည်းမြတ်စွာဘုရားဟောကြားခဲ့။အစာလုံးဖြစ်ကုညံထဲမှာစိတ်စိတ်နောက်စိတ်မှာသတိလိုက်ဒါတွေအကုန်ရတယ်ဆိုတော့မပေါ်လွင်မထင်ရှားဘူးပေါ့နော်။ဒါကြောင့်မလို့စိဉ္ခတိန်ထုတ်အင်းညံဆိုတဲ့ဟာကစိဉ္ခကလည်းကျွန်တော်တို့မှာနှစ်မျိုးရှိတယ်တကယ်တမ်းအပြင်ကိလေသာစိဉ္ခနဲ့ခန္ဓာစိဉ္ခဉာဏ်နဲ့မှာပေါ်လွင်နေရသုံးသက်ခဲ့ရတယ်။ဒါကကျွန်တော်ထင်မဲမစားရင်စင်းရဲ့အဲ့လိုဖြစ်ပက်ဆံမရှင်းစင်းရဲ့တဲတဲ့နေရင်စင်းရဲ့ကိုနိုင်စင်းရဲ့အဲ့ဒါတွေကဝေဒနာတွေဝေဒနာအကြောင်းတိုက်ဆိုင်ဖြစ်ပေါ့ကို့မှာနာတဲ့ဝေဒနာကြီးပေါ်လာမှာတော့ခံရမှာပေါ့ကို့မှာနာတဲ့ဝေဒနာသာယူမြင်ရိုက်ချင်တယ်လို့ရိုက်တယ်တတိတောင်ရှိအရိုက်တောင်ခံရပြောင်းမင်းဒါနဲ့ခုတ်မှာခုတ်ငါကအစင်းတောင်မထင်ဘူးဆိုတော့အမလီမာနတောင်တဲ့အောင်ကို့မှာဒီဝေဒနာကြီးခံရမဲ့ဝေဒနာကြီးကကိုကိုယ်တိုင်ဖြစ်ဘာလို့ဝိကောင်ဟိုဝိသုံးပါးဝိပါကဝဲကိုကကိုယ့်ကိုယ်ကိုဝိကောင်ကခံရမဲ့အကောင်လဲယုံနံဖြစ်လာတဲ့ကခံရမှာကိုညင်နေမှာအဲ့လိုမပေါ့ခံရတာများအဆန့်ကြအလုံးမြတ်စွာဘုရားကိုသာနာ၏စိတ်မနာသေးနဲ့အမျိုးမျိုးလှည့်ဟောတာကိုနာရာရှိစိတ်ကိုကရှိစိတ်စိတ်မနာသေးနဲ့မနှောကနှောက်စိတ်ဒီနာပဲလက်ဟောနေတယ်မြတ်စွာဘုရားလည်းအမျိုးမျိုးကိုနာပြီးစိတ်မနာသေးရကိုကတော့နာမှာပဲအကြောင်းတိုက်တယ်ဟုတ်ခဲနဲ့ကြောင်းနဲ့တိုက်နာမှာပဲနှောက်စိတ်မှာကိလေသာဖြစ်အောင်တတိနဲ့ကိလေသာဘယ်ရှားကိုယ်နာပြီးစိတ်မနာတော့ဉာဏ်ထဲမှာလည်းဒီကိုကြီးကခံရမဲ့ကိုကြီးအိုမဲ့ကိုကြီးနာမဲ့ကိုကြီးဒီမဲ့ကိုကြီးဘာမှမဆန်ဘူးဒီ
ီလောက်မကောင်းတဲ့ကိုကြီးများဘာတွေ့တာလဲငယ်ထဲမှာအဲ့လိုမပေါ်လို့သူကရုတိမြောက်လို့ယုတ်နယ်ဆိုတဲ့သဘောတဘာဝတွေဝေဒနာဆိုတဲ့သဘောတဘာဝတွေယုတ်ဆိုတဲ့ဖုတ်ပြန်တဲ့ဆိုတဲ့သဘောတဘာဝတွေကိုယ်လူတိုင်းမဖြစ်ဘူးဆိုတဲ့သဘောတဘာဝတွေကိုညင်ထဲမှာသူကပေါ်မှမပေါ်လို့မပေါ်လို့တော့သူသိငါသိရတော့အိုတော့ဘယ်ကောင်းမှလဲအဖေမိတာအဖေဒုက္ခသိတာသိတာပေါ့ငါသားရဘေတော့အသက်ကြီးပြီဒူးတွေလည်းနိုင်သွားခြင်းနဲ့မသွားလို့ပြအဲ့လိုဖြစ်နေဒါမှမဟုတ်လူတိုင်းသိတာပေါ့အိုတော့သွားလို့လားလို့နေလို့ထိုင်လို့မကောင်းတော့ဘူးဘယ်ကောင်းမှလဲငါသားရလောက်ပဲဘာဖြစ်လို့လဲရုပ်ကလည်းထိုးတွေမမြင်ငယ်ဘူးနာမ်ကလည်းထိုးတွေမမြင်ငယ်ဘူးမသိသိကြဘူးရုပ်နဲ့အနေကိုဒါတွေကလည်းသူသဘောသူဆောင်တာကိုယ်နဲ့မဆိုင်ဘူးအကြောင်းအကျိုးဆိုတဲ့ဒီပရိစ္ဆေသမုပ္ပါဒ်တရားတွေဒီဒုက္ခဝိနာမပေါ်ခြင်းလို့မြင်ရကိုယ်မှာဖြစ်ရှိနေတဲ့အရာဒါတွေကိုလည်းကိုယ်မှာဖြစ်ပေါ်တဲ့ဒုက္ခဝိနာလည်းကိုယ်မြင်ခြင်းလို့မြင်ရဒါဆိုပဲမြတ်စွာဘုရားချစ်ခင်နဲ့သက်တော်သူများကိုယ်ကွင်းရကိုယ်ကဒုက္ခဝိနာပေါ်ခြင်းမြင်တယ်လေဒီဒုက္ခဝိနာနဲ့နေခြင်းမြင်တယ်လေဒုက္ခဝိနာနဲ့ကျွန်တော်မြင်နေလို့မြင်ရချစ်ခင်နဲ့သက်တော်သူနဲ့ကိုယ်ကွင်းရတဲ့ပုဂ္ဂိုလ်တ attva ချစ်ခင်နဲ့သက်တော်သူတွေကောင်းတဲ့အာယုန်နဲ့ပြောကောင်းတဲ့ဝေခြင်းတာပေါ့အာယုံဘက်ကိုပြောတဲ့လူတွေနားလဲအောင်ဖြစ်ခင်နဲ့သက်သက်သူနဲ့တွင်ကိုယ်ကမှဘာပေါ့ဒုက္ခဝေဒနာအာယုံနဲ့စိတ်ရတွယ်တွယ်ပဲဒါပေမဲ့ဒုက္ခဝေဒနာလို့ခေါ်ရင်လူတွေနားမလဲအဲ့တော့ဖြစ်ခင်နဲ့သက်သက်သူနဲ့ကိုယ်ကွင်းရဖြစ်ခင်နဲ့သက်သက်သူကအာယုံဒီဘက်ကဘာလို့ဝေဒနာအာယုံနဲ့စိတ်ကခွဲခြားလို့မရဘူးဒါပေမဲ့ကိုယ်ဉာဏ်နဲ့မှဒီမဲ့စိတ်ကြခိုင်းအဲ့လိုမျိုးမပေါ့ဖြစ်ခင်နဲ့သက်သက်သူဖြစ်ခင်နဲ့သက်သက်သူဝေဒနာပဲရောက်နေမှာမသိဘူးအဲမချစ်တဲ့လူနဲ့ပေါင်းသင်းနေရတာအလားပြန်ရောမချစ်တဲ့လူတဲ့တေမကောင်းတဲ့အောင်တဲ့တွေကိုဘာမှမပေါ်ဘာပေါ်လဲဒုက္ခဝေဒနာလေအာယုံနဲ့စိတ်တစ်လုံးနဲ့သိရင်ကိုတရားရအဲ့တော့ပုဂ္ဂိုလ်တ attva အယူရလဲအကုန်လွတ်တယ်ငါလည်းမဟုတ်သူလည်းမဟုတ်သဘာဝတရားတစ်ခါတည်းမြင်တာအနတ္တဉာဏ်ကဖောက်တာဖောက်မှာပေါ့သွေးမှာမသွေးတာဒီနေရာမှမနေတာစဉ်းစားလိုက်တယ်ငါနဲ့သူနဲ့ပဲခြားနေတာကိုဉာဏ်ထဲမှာပရမတရားတွေအထင်ရှားမနေသေးဘူးပုပ်ပေအနန္တုသူတေသူတမေသူသက်ခွန်ဥဒ္ဓပါတိမဖြစ်ဘူးအပြုလို့လေအဓိကဝရိယမှမရှိတာအခြေခံပဲဘာလို့ဆရာတရားအထုတ်ကြပါနှလုံးသွင်းကြပါတကယ်သိတော့လို့မြတ်စွာဘုရားကျေးဇူးတအားကြီးတာအားလွယ်တရားဟောခဲ့ကျွန်တော်လွယ်အောင်ခက်အောင်လုပ်နေရတာဖြစ်နေခက်အောင်တစားလေးစဉ်းကြအဲ့တော့တချို့လည်းခက်မှကြိုက်တာဖြစ်တယ်ဒါမှမဟုတ်ရှိသစ္စာပဲလေးတင်ခြင်းနဲ့ကဘာတသိန်းဒီလောက်ခက်ခဲတဲ့နည်းနည်းတဲ့ပညာရဲ့ကြီးကိုတမန်လူတွေတဲ့ကိုလွယ်ကူစွာရောက်နိုင်အောင်သစ္စာပဲဟောကြားခဲ့တာ။ဒါပေမဲ့ကျွန်တော်တို့ရဲ့ပြဿနာကနံပါတ်1ကပါဠိတွေဖြစ်နေတယ်။ကျွန်တော်တို့နဲ့မနည်းဆက်ဘူး။ဒီအတန်အတွက်တွေသကလုံးတွေ။နောက်တစ်ခါတစားတအားတန်ဖို့ရှိတော့တစားဆင်သွားတယ်။ကျွန်တော်တို့အလန့်ဝေးသွားနားမလည်နိုင်ဘူး။တကယ်နားလည်လာတဲ့အခါမှာတရားတွေကအများကြီးမခက်ဘူး။မြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်ကြီးနဲ့ဒီတင်ကြီးကဘာသိင်သူသိတယ်လို့တမန်လူတွေနားလည်အောင်မြတ်စွာဘုရားဟောကြားခဲ့တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဒီချင်းကတ်တဲ့နန်းကျောင်းကစာပေဆိုတော့ဘာဖြစ်နေလဲစာပေဆိုတော့တရားစင်တာပေါ့နော်အလွန်တန်ဖိုးရှိတာဖြစ်တဲ့အတွက်လောကမှာတန်ဖိုးရှိတာတွေကတရားစင်ကြတန်ဖိုးရှိအောင်ထားကြ။ဘယ်လိုများဆိုကလပ်နဲ့ရေလိုစိမ့်လို့ရောင်းတဲ့လမ်းပေပဲရောင်းတယ်အဲ့တော့ဝင်တော့ဝင်ကြည့်ရဲဦးပေါ့အဲ့လိုဖြစ်ကျွန်တော်တို့အမှန်တော့မြတ်စွာဘုရားကအလွန်လွယ်ကူတဲ့လေးကိုဟောခဲ့အဲ့တော့ကျွန်တော်တို့အာယုံနဲ့စိတ်ဆိုတာချစ်ခင်နဲ့တက်တော်သူနဲ့ကိုယ်ကွင်းရတယ်အဲ့ဒါချစ်ခင်နဲ့တက်တော်နဲ့ပုဂ္ဂိုလ်အနေနဲ့ပဲသွားယူတာပေါ့ချစ်ခင်နဲ့တက်တော်သူနဲ့တွင်ဘာပေါ်လဲဒုက္ခဝေနာဒုက္ခဝေနာနဲ့ကျွန်တော်အမြင်နေခြင်းမနဲ့ဒုက္ခဝေနာနဲ့လည်းကိုယ်ကွင်းနေရတာဒုက္ခပဲချစ်ခင်မနစ်သက်တော်နဲ့တွေ့ကြုံပေါင်းတင်နေရတာချစ်ခင်မနစ်သက်တော်နဲ့မကောင်းတဲ့အောင်တဲ့တွင်ဒုက္ခရတာဒုက္ခဝေဒနာပေါ်တာပေါ့ဒီဒုက္ခဝေဒနာကြီးကျွန်တော်ပဲလွတ်ခြင်းနဲ့ဒါပေမဲ့ကျွန်တော်နေရတာပဲဒီလိုတင်စားသွားတယ်မြတ်စွာဘုရားတရားဟောနေအမှတ်မာဟုသိတော့မြတ်စွာဘုရားတီချင်းကိုသိတော့အော်မြတ်စွာဘုရားဘလို့တင်သွားလဲဘလို့ဟောကြားသွားလဲကျွန်တော်လေးလာကုန်ကလေကိုယ်ကိုယ်ရည်လို့ဘုရားပြောအကုန်လိုက်ပြီးတော့ကာလမတ်သူ့မှာမြတ်စွာဘုရားဟောကြားပြီးသားကုန်တော့ဝေဖန်စစ်စစ်ရမြတ်စွာဘုရားဝေဖန်စစ်စစ်ဖို့ကိုလဲဆရာသားမချမ်းမအောင်ပေးတော့အဲ့မဲ့ကျွန်တော်တို့ကဒါကဝဲရုပ်ဖတ်တဲ့ဆဲကိုယ်ဝေရအနေနဲ့
အဲ့လောက်ပဲကျွန်တော်သိခဲ့တာကျွန်တော်ဉာဏ်ထဲမှာပေါ်လွင်နေခဲ့ဘူးပေါ့နော်ဘာဖြစ်လို့လဲစိတ်စိတ်ပြီးနောက်စိတ်မှာသတိနဲ့အနေနဲ့ရလို့ခက်ကြီးလက်မှောက်တရားအဲ့တော့မြတ်စွာဘုရားကျွန်တော်တို့သိတဲ့ခန္ဓာစဉ်ရဲ့ဆိုတော့ဝေဒနာလက်ကိုကျွန်တော်မသိဒီဝေဒနာလက်အာယုံကောင်းတဲ့တွေ့ရင်ခန္ဓာနဲ့အာယုံမကောင်းတာနဲ့တွေ့ရင်စဉ်ရဲ့မကောင်းမဆိုးဆိုရင်ဉာဏ်လည်းမဟုတ်ချမ်းသာလည်းမဟုတ်တဲ့ဝိညာဉ်တစ်ခုကိုဥပ္ပက္ခလို့နာမည်ပြီးသွားတာအမှန်တော့ဒါပေမဲ့ကျွန်တော်အဲ့ဟိုနာမည်မှန်းလည်းမသိပါဘူးအဲ့နာမည်ကိုပြန်ဆွဲနေသေးတာအဲ့နာမည်ပဲညင်းနေကြတာနာမည်ပေးမရင်ကိုပဲအမလီအကြီးကြီးလုပ်တယ်သမုဟကြာဦးမလီလောကကြာတော့နော်အဲ့လိုဖြစ်တယ်အဲ့သမုဟကြာတာအောင်တာပဲကျွန်တော်တို့ကလောကအနေနဲ့တော့ပြတ်ထန်းတာကိလေသာပြတ်ထန်းသမတ်ချက်တွေပြတ်ထန်းကွာဒီတမက်ချက်လောကတမက်ချက်မှာမကြောနိုင်တာလောကုတ္တရာဆိုဝေးရောပေါ့လောကုတ္တရာဆိုအမှန်လောကတမက်ချက်တူသိပြီးလွန်မြောက်သွားတာပဲဒါတည်းကတကယ်မရှိဘူးလို့သိတယ်တကယ်မရှိဆိုငြိမ်းတာပေါ့သူကတကယ်မရှိတာတကယ်ရှိထင်နေလို့လောကတမက်ချက်ကြီးတအားဆွဲအဲ့ဆင်းနေတာဆိုဆွဲတာကိုပြောတယ်လောကတမက်ချက်ဆိုတကယ်ရှိတာမဟုတ်ဘူးပေါ့နော်ဒါပေမဲ့လောကအနေနဲ့တော့သုံးချယုံမဲ့ချက်တာသုံးချယုံတော့လောကမှာလေမင်းအမရှိတော့မင်းကိုမရှိတော့မဲ့အတုံးချရတော့မကြိုက်ဘူးသူတွေကအဲ့တော့ကျွန်တော်တို့လောကဆိုတာတမတ်ချက်ဆိုတာအတုံးချရုံတော့ဒါဘုမဲ့အမှန်တရားတစ်ခုအနေနဲ့လောကမှာလောကထဲမှာနေတဲ့အတွက်သမှုရိသစ္စာလည်းထိုက်ပါတယ်မပယ်ပါဘူးနေရာတကာမှာအားလုံးကသူတန်ဖို့နဲ့သူရှိသီလနဲ့သီလတန်ဖို့ရှိတယ်သူ့ကိုဖောက်ဖျက်ပယ်ကြသူ့ကိုစောင့်ထိုင်နေပြီလူချမ်းသာနဲ့ချမ်းသာရဘာဖြစ်လို့လဲဘုပ္ပကအာယုံနေရှိအာယုံနေရမှန်တယ်ပြဉ္ညာတိဖြစ်ပေတယ်တလောကတမတ်ချက်တွေဖြစ်ပေတယ်ကျွန်တော်စိတ်ထဲမှာကျွန်တော်စိတ်ဘက်မှာပရမတ်တွေအဲ့ဒီထဲမှာစိတ်ဘက်စေတနာဆိုရက်ဒီစေတနာဆိုတာတကယ်စိတ်ထဲမှာတော့လွန်အားကောင်းတဲ့ပါဝါကြီးတစ်ခုဘာလို့ဘဝတစ်ခုကိုပြစ်ချနိုင်ဒီစေတနာလွန်အားကောင်းကျွန်တော်ထဲမှာအားကောင်းတဲ့ပါဝါကြီးရှိစေတနာနဲ့တော်တော်အားကောင်းအော်ပညာဆိုလည်းတော်တော်အားကောင်းတယ်။အော်ပညာဆိုလည်းကျွန်တော်ကကျွန်တော်လူရပညာရှိတယ်ပညာရှိတယ်ဆိုတာစေတသိက်လုံနာမလဲ။ကျွန်တော်ကဘုဒ္ဓတရားသိအောင်ရှိ။သူလည်းသာရိယသိရင်သာမန်ဉာဏ်ထဲမှာပေါ်လွင်နေဘူး။ပညာစေတသိက်စိတ်ကုန်မိတွေ့စိတ်ကိုချင်မှတ်ဖွယ်စေတသိက်ဒီစိတ်ကလည်း powerful သိက်ဖြစ်တာအားကောင်း။ဒါပေမဲ့ဒီစိတ်ရဲ့သွန်အားကောင်းတာဒီဘက်ကစေတသိက်တွေချဲလဲနိုင်မကောင်းတဲ့စေတသိက်ဆိုရယ်အားရရလဲဒီစိတ်ကိုချဲလဲနိုင်ကောင်းတဲ့စေတသိက်တွေလည်းဒီစိတ်ကြီးကိုချဲလဲနိုင်အားကောင်းတာတော့စိတ်ကအားကောင်းပေါင်းဖို့သိဖြစ်တယ်အဲ့တော့ဒီစိတ်ကြောင့်လဲစိတ်တသရုပ်တွေဖြစ်တယ်မှန်ထန်တော့စိတ်ကြောင့်စိတ်တသရုပ်တွေဖြစ်ပညာနဲ့ပေါင်းလိုက်တဲ့အခါမှာဒီစိတ်ကပညာတွေထုံမွန့်သွားတယ်အားအဒီစိတ်ကြောင့်လည်းပညာလေးကောင်းတယ်သူပညာရှိရင်ဖြစ်သွားတယ်တော့မဟုတ်ပါဘူးဒီစိတ်မှာပညာနဲ့အကောင်းရင်သူကိလေသာကင်းတယ်နော်ကျွန်တော်ပညာရှိဖြစ်တယ်လို့ပဲသိတယ်ပညာကိလေသာကင်းတယ်လို့ကိုဉ္ဉေထဲမှာမပေါ်ဘူးပေါ့ဘာလို့လဲဆိုတော့ကိုယ်မှပညာဆိုတာဘာမှမသိသူများပြောတော့ပညာရှင်တို့ပညာတတ်တို့တတ္တိပညာရှင်တို့ဒါနဲ့ပဲလုံးချလိုက်ခဲ့ပုဂ္ဂိုလ်အနေနဲ့ပဲယူခဲ့ပညာဆိုတဲ့စေတသိက်ပေါ့စေတသိက်တို့လည်းကင်လို့တွေ့လို့များတော့သဘောတရားလိုအဲ့မှာလူတွေလဲထွက်နေတယ်။သူများသဘောတရားတွေလည်းသဘောတရားလိုက်လို့ကတော့ဘာမှန်းကိုမသိဘူးအမှန်တော့ကိုဉဏ်ကဖမ်းနိုင်တယ်ပေါ့နော်ဒီစိတ်တွေစေတသိက်တွေရုပ်တွေနည်းနည်းကိုကိုဉဏ်ထဲမှာပေါ်လွင်ထင်ရှားလာနှလုံးမသွင်းနိုင်ခဲ့ဘူး။အဲ့တော့သူများပြောလဲမျက်လုံးကလေးကလေးနဲ့မော့နားထောင်ပေါ့။အမှန်တော့ဒီနေရာရောက်သွားရင်ပြီးနေတဲ့ကိစ္စ။အဲ့တော့ဒီပညာကြောင့်စိတ်နဲ့ပေါင်းဒီစိတ်ကြီးကတားပါဝါဖို့ဖြစ်တာဒီစိတ်ကအရာရာကိုဖန်ဆင်းနေဒီစိတ်ဆွမ်းအားအဲ့တော့ဒီရုပ်တည်နေနေမလိုချင်ဘူးဆိုလို့မလိုချင်တဲ့ဉာဏ်သာဖြစ်အဲ့ရုပ်နဲ့ကိုထုတ်ဆင်းနေစင်အကောင်လုံးလိုက်လဲဖန်ဆင်းနေတမာရီဆွမ်းတဲ့အပင်ဉာဏ်သာရတမာရီအကူညီနဲ့တမာရီကစိတ်နဲ့ပေါင်းပြီးစိတ်မှာဆွမ်းအားတွေအများကြီးထက်လာအဲ့တိုင်းဒီပညာစေတသိက်ကစိတ်နဲ့ဆွမ်းအားတွေပေါင်းပြီးကိလေသာကိုပယ်နိုင်ပါတယ်။
အဲ့ဒါဒီစိတ်ကကိလေသာညင်ရုပ်လည်းညင်ပါနော်တချို့ကဘာပြောကြလဲဆိုတော့ဟိုဒါကကျန်ဗာလေးကိုအလုံးအတူတူပဲလို့ပြင်သွားတာကိုပြောပြတာပါဟိုရုပ်နယ်နဲ့ကိလေသာလို့ပဲအဲရုပ်နယ်နဲ့ကိလေသာကိုသူကဘာမှမသိတော့ဘာဖြစ်လဲဆိုတော့ကိလေသာကိုတတ်ရမယ်ကိလေသာမတတ်ဘဲရုပ်နယ်နေတတ်တယ်ပေါ့နော်တောင်နဲ့တောင်တတ်နေရုပ်နယ်နေတတ်တယ်မှန်ပါတတ်ကိလေသာတတ်ရုပ်နယ်နဲ့ကိလေသာပေါ့နော်အဲ့ဒါသဘောပေါက်အဲ့တိုင်းပဲကိလေသာဒီဘက်ကပညာနဲ့ယုံနယ်နဲ့ရှိတိမ်မွေလွတ်တာပိုင်းခြားပဲသိရပရိညာလေးဆိုပိုင်းခြားသိပိုင်းခြားသိတာဉာဏ်ပေါ့ဘာပဲရမှာလဲဘာသိရမှာလဲပေါ့ယုံနယ်ဆိုတဲ့ဒုတိယသိရမှာကိလေသာဆိုတဲ့အကြောင်းတရားတွေပဲရမှာဉာဏ်နဲ့မှာအဲ့တော့ပိုင်းခြားသိရမှာလဲပိုင်းခြားသိသူကပိုင်းခြားမသိတဲ့နယ်ကိုပိုင်းခြားသွားသိနေရလဲပြောပြတယ်ပြောပြတယ်ဟိုလိုပြုလို့ပြောတာမဟုတ်ပါဘူး။ဇာညံနေနဲ့ပြောပြ။ဒီတော့ပုဂ္ဂိုလ်ကတော့ဒါငုံညံကတော့တယ်ဆိုတော့အဲ့ကျပုဂ္ဂိုလ်နဲ့ညံနေဆိုတော့ခွဲကြပြန်။အဲ့တော့ဒီပုဂ္ဂိုလ်ဆိုပြီးတဲ့ဉာဏ်ပညာနဲ့ဒီစိတ်နဲ့မနှောမှာတသားတည်းပါပဲ။ဒီဉာဏ်ပညာနဲ့ပေါင်းတဲ့ဒီစိတ်ကြောင့်လည်းစိတ်တရားယုံနေတယ်။တန်ရှင်းစင်ကြယ်တာပါပဲသူက။နော်။ကိလေသာစင်ကြယ်တာပါပဲ။ဒီယုံနေတယ်ခိုက်ခိုက်အဲ့ဒီဒီယုံနဲ့အစင်ပါပဲအနုတရားဂိမ်းတာအဲ့တော့ဒီအနုတရားကိုခဲနိုင်လို့ရှိရင်ဒီယုံနဲ့အစင်မှာကိလေသာငိမ်းတာအဲ့မဲ့ကျွန်တော်တို့ကဒီစဉ်းစားတဲ့အခါမှာကိုယ့်ရင်သံပေရဲ့သဘောတဘာဝကိုဉဏ်နဲ့မှာပေါ်လွင်သင်ရှားမနေမှုကိုကအဲ့လောက်တည်းနှလုံးကမသွင်းပြစ်ဘူးမှာဝေဖန်စစ်စစ်တဲ့လေ့ကျင့်တွေလည်းနည်းပေါ့နော်ကိုဉဏ်နဲ့မှာမပေါ်လွင်မထင်ရှားဘူးပေါ်လွင်မနေနှလုံးသွင်းတာအာနေဒါလေးကကျုံလို့ပြောပြလိုက်တာဒါလေးကလည်းလူတွေကဘယ်နည်းအားစဉ်းစားစဉ်းစားစဉ်းစားတယ်ဆိုတော့လူတိုင်းစဉ်းစားကြတာဒါပေမဲ့ကျွန်တော်တို့ကယုတ်တင်တဲ့နေကိုဉာဏ်ထဲမှာပေါ်လွင်ထင်ရှားပြီးတော့စဉ်းစားပုံနဲ့တမန်ကပုဂ္ဂိုလ်တ ত্ত্ব အနေနဲ့ပဲကျွန်တော်ကစဉ်းစားခဲ့ကြတယ်အဲ့ဒါကိုပဲကျွန်တော်ဒီအခု2012မှာပြန်ပြီးတော့အတိတ်လုပ်တဲ့အခါမှာကျွန်တော်ဗာလေးပြောခဲ့လေယောနိတော်မနတိကာယနဲ့အာယောနိတော်မနတိကာယတော်တော်လေးထည့်ပြောခဲ့တယ်။ဒါကလည်းမဟုတ်ဆရာတော်ဘုရားကြီးရဲ့စာပေတွေကိုခက်တဲ့ကံမှာသူတို့သစ္စာတရားကိုနားကြရမယ်။နှစ်ခုတည်းပဲလေဆရာတော်ကြီးလည်းဈေးလျှော့လိုက်တယ်။အဲ့ဒီနားကြတဲ့သစ္စာတရားတွေကိုမင်းယောနိတော်မနတိကာယနဲ့နှလုံးသွင်းလိုက်လို့ရှိရင်ပြီးတာပဲတဲ့။ဒါပဲယောနိတော်မနတိကာယပဲတဲ့။ဆိုတော့ကျွန်တော်ကနားမလဲ။ဒါမှကျွန်တော်2012မှာရှေးစိတ်ပြီးနောက်စိတ်မှာသတိရှိလို့ရှိရင်ယောနိတော်မနတိကာယဥပ္ပနဲ့ရှိလို့ရှိရင်အာယောနိတော်မနတိကာယပုဂ္ဂိုလ်တ ত্ত্ব အနေနဲ့နှလုံးသွင်းလိုက်တာနဲ့ယောအာယောနိတော်မနတိကာယပဲနှလုံးသွင်းမှားသွားတယ်ကျွန်တော်ကမဟုတ်လေအရင်တော့ကိုယ်မိဘအစားပြီးတော့နှလုံးသွင်းမှားတယ်ဆိုတာလူတယောက်အပေါ်မှာအထင်မြင်မှားလို့ရှိရင်လေအာဒါအာယောနိတော်မနတိကာယပဲအဲသူကဒီလိုပုဂ္ဂိုလ်တ ত্ত্ব အနေနဲ့ကြားခဲ့ဘူးတာကိုယ်ကလည်းဒီယောနိတော်တို့အာယောနိတော်တို့လူကြီးတွေလည်းပြောတာပဲအာဒီကောင်အာယောနိတော်ဖြစ်နေတာဒီအပေါ်မှာတော့ဒီလိုပဲသိတာပေါ့ပုဂ္ဂိုလ်တ ত্ত্ব အနေနဲ့ပဲအထင်မြင်မှရင်အာယောနိတော်ဖြစ်နေပြီဒီကောင်နှလုံးသွင်းမှနေပြီဆိုတော့ဒီလိုပဲသိခဲ့တာအခုကြမ်းပါဒီ2012ကတည်းကရှေးစိတ်နောက်စိတ်မှနောက်စိတ်မှသတိလိုက်တယ်ဆိုရင်ဒါယောနိတော်မနတိကာယ wise attention အင်္ဂလိပ်လိုလဲ wise attention လူတွင် SU wise ပညာရှိတာ wise attention ပဲဆိုတော့အင်္ဂလိပ်စကားမှလည်းဒါပဲအာယောနိတော်မနတိကာယဆို unwise attention ညာနဲ့ပဲသွားတာsystematic to systematic ထားတော့ဒီလိုပဲသွားတာနှလုံးသွင်းမှန်းတယ်နှလုံးသွင်းမှားတယ်သလုံးတွေပဲအမှန်တော့ရှေးစိတ်ပြီးနောက်စိတ်အင်္ဂလိပ်စကားလုံးပြောလဲအဲအင်္ဂလိပ်စကားလုံးပဲဗမာစကားလုံးပြောလဲနှလုံးသွင်းမှန်တယ်ပဲပါဠိလိုပြောလဲယောနိတော်မနတိကာယရမယ်အင်္ဂလိပ်လိုကြလဲ wise attention ပဲတခုမှဘာမှလုံးလို့မရနာမည်လေးပဲဘာသိသွားလဲရှေးစိတ်ပြီးနောက်စိတ်မှာသတိပဲတကယ်လက်တွေ့လို့ဘာလဲသူဘာသူသိလေသိကျင်လို့သိလေစကားလုံးပဲဖြစ်နေတာပဲကိုဉဏ်နဲ့ပါအဲ့ဒါတွေကို2012ကတည်းကအများကြီးပြောခဲ့ဒီယောနိတော်တွေအာယောနိတော်တွေပြောပြတာဒီစကလုံးတွေနဲ့ကျွန်တော်တို့ကလုံးချလိုက်ဒီစကလုံးတွေပေါ်ပဲအငင်းပွားနေတကယ်လက်တွေ့လုပ်ငန်းစဉ်မှာဉာဏ်နဲ့မှတင်းတင်းရှားရှားကိုယ်တိုင်နှလုံးမသွင်းနိုင်ကြနောက်တစ်ခါအများကြီးသင်ခဲ့ဒီ2012တေချာဒါကိုဆရာတီချင်တဲ့ကိုပြန်ထည့်ဖို့စဉ်းစားလူတွေထဲမှာတယောက်စီတာဝန်ပေးပြီးတော့ပေါ်လွင်အောင်လုပ်တယ်ဆိုရင်ကျွန်တော်လက်ကြည့်သွားတာယူအဲ့မှာ2012လောက်တဲ့သဘောကလက်ကြီးကတော့ပုံစံ
เล่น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 เล่
training เนี่ยก็เล็ดด้วยเด็กจิ้มบังใส่ยาดีปานลาวกูตีเจนนาโกดูดีเด็กทิ้งช้าออกมาหน้าท้องเส้นเนี่ยมาเปลี่ยนเลิกตาไปอยู่อ่ะเลสุนากาปิญญาปิญญาตัวไอ้มาสารีที่ดอกกาลาวิมุขเสด็จได้ยอมมาเดี๋ยวกูเปลี่ยนเนี่ยไอ้เราต้องมาโลดีดูดีทำไมดีด้วยกาลาวิมุขจะพูดเชื่อตัวผู้จันทร์เล็ดด้วยไปเนี่ยกูปีเจนเนี่ยอยู่เฉยปานไหนเนี่ยเล็ดด้วยเนี่ยทฤษฎีเนี่ยเราสับยามชูซานนี่นี่กูชูซานกูติดตัวไปชูซานกูทฤษฎีเราไปไหมเล็ดด้วยไปชูซานเราแข่งกันไหมเราแข่งด้วยเช่นตุ้งเนี่ยเนี่ยมากูปานไหนอ่ะปานเลยปานไหนกูไปหูตัวให้เจนอะไรสุดเลยเราเอาไปด้วยเช่นซาดุยเล็ดด้วยเนี่ยด้วยบอดีเนี่ยเอาตัวนั้นปานไหนดูดูไปกูเลิกได้กูไม่ได้ส่งตัวไปกูสนิทกูกูติดชานานเลยเอาเลิกพูดยี่สิบถ้ากูจะนอกกองเทพบุตรรู้เนี่ยแต่ลูกตาเลยอะใครเลี้ยไปลูกมีไม่ชีดอกนั่นมันเล่นเชื่อสิ่งเลสุดาไอ้เนาะปิญญาดอกปิญญาบ่เนาะนั่นมันรู้แล้วปิญญาลงมาดีเลสุดาปงนายาเลยคือจะมาฮะล่ะเลสุดาปฐวีมากันไหมปฐวีเนี่ยฝ่ายที่ลูกปงนายาคือเช็คแค่อะไรลูกเด็กจะเลจิลูกดำปฐวีเวหูเวดีเวต้องดูตัวแล้วปฐวีต้องว่าวายอลูเนี่ยดีไปกับตัวแล้วผมไปกับวิญญาณที่เนี่ยตัวแล้วลูกตาลีที่ตัวกายวิญญาณที่ตัวขันตัวแล้วแต่ที่อันตะคุขันตัวกายวิญญาณเนี่ยลูกตากายวิญญาณเนี่ยแต่ที่อันตะคุขันน่ะท่านนี่เนี่ยส่วนแต่ปฐวีดีเว็บจังปฐวีดีจิตุจังว่าวายอลต้นตัวคุณเอาไปเนี่ยเราเต้นเต้นแล้วด้วยไว้นี่ทฤษฎีเปล่าที่ยังไหมแล้วด้วยเปล่าตัวไหมไปไหนอ่ะป่าเลยป่าด้วยเลยเป็นไงเนอะนุติยากิเลสแบบว่านุติยากิเลสแล้วว่าเลยอาบ้าบอกนิสสารุกันนั่นได้สิว่านิสสารเย็นนี่เองเย็นนี่เองเลยเสียยินว่าคุณรอเต้นไงวะเย็นนี่เองเลยเสียเย็นนั่นลูดีมาเย็นนี่อย่างสิเลยเย็นอะไรใจมันเย็นอะไรใจอันเย็นอะไรใจตัวไอ้เย็นอะไรใจตัวว่านุติยาอยู่กันเลยเย็นเลยอยู่เย็นอะไรใจตัวตัดเย็นอะไรใจตัวตัดหนามาดามเย็นอะไรใจตัวใจเด็กนั่นเย็นอะไรเนี่ยนะเนี่ยมันเนี่ยนะไปหาใจดอกห้าวเสียมีแค่หาใจดอกบ่มันเนี่ยตนะก็แบบเนี่ยอยู่ตะคุชีเดียดที่ดูเดียวกูเลยตะเที่ยวเนี่ยดีกว่าเนี่ยฉันอะไรเลยอยู่เลยอยู่เฉยเลยไอ้จะอยู่ซีเนียร์เลยส่วนเนี่ยซีเนียร์เลยอยู่เลยตัดตัดเนี่ยตัวละใครเนี่ยนะเว้ยซีเนียร์เลยลูกพร้อมมาซีเนียร์เลยลูกมันอยู่ได้ไม่ใช่อยู่ดีกว่าซีเนียร์เลยมาไอ้น่ะอยู่เฉยเลยอยู่ตะคุอ่ะไม่รู้มันเราแดนเซอร์อยู่ดูเหรอเอ้ยอยู่ได้จ้ะซีเนียร์เราปริศาตัวมอบไปเลยไอ้ตัดตัดอุศิลาเปลี่ยนด่าเลยจังได้ใจเนี่ยซีเนียร์เล็กหน้าพอได้พี่เฉลี่ยฉันนั่นแหละจังได้ใจนุ่งพอได้หน้าเฉลี่ยเลยปีตัวเลยกิจสัตตัดตัดอุศิลาเปลี่ยนอยู่ดูเหรอแต่ไปแม่เนี่ยนะลีดอลูซี่นี่เดี๋ยวจะบอกว่าคุณทำอะไรปานี่ดีแล้วก็มาเนาะเนี่ยนะลีดอเนี่ยเด็ดเด็ดตัวเลยมาเนี่ยดีนะแล้วก็มาเขาเดินยุดินเนี่ยเส้นเดินเลือดที่วินเลยยันน่ะมันเป็นตัวมีอะไรเนาะฉันน่ะจินนี่ดีหรือเราใส่ถ้ามาเราปอนี่ดีนะเว้ยฉันน่ะเลี้ยงนี่แต่ตัวพ่อตัววาวาลีบบ่นั่นแหละใส่ถ้ามาอ่ะฉันน่ะยองยองบ่เยอะเลยยองยองฉันน่ะยองยองเลยมักก็เสียเราแค่ต้องยองยองเนี่ยต้องอ่ะเออยุติเนี่ยนี่ประมาณมีจริงเนี่ยสุราอนุญาตกิเลสยุคเนี่ยนี่กูฉันตาได้รู้ติดอ่ะกิเลสยุคเนี่ยเนี่ยใครมาอนิจจังเสียกูรู้ได้ผิดเลยอยู่นี่แหละดินิสสอัตตทุกขทุกขเนี่ยเราดูด่าเปรอ่ะแล้ววิปัตตะดีอ่ะแล้วเปรเนาะกูกูน้องสงเนาะดูเบ้งตัวเหมือนซะกูกูก็จะดียุคเนี่ยนี่บายุคเนี่ยนี่อ่ะบ้ามาหมดผู้ตัวติดตัวเหงิ่งตัวละบ้ามาหมอบยงยงแหนเนาะบ่ายงแหนเนาะยงแหนเนาะสิ
chỗ này bà mà ắt trả xây tông rồi cái lì tá xây tông ấy là người tông nhà ta rồi này mà cứ đặt đặt tông nhà ta ta India cứ kia tự ta này đặt nên này mà cứ niệm mà và philosophy đi bộ mà đi tông nhà ta là nhôm nhục phun nhà cô ở vua đấy này cô nó bà mà mới chỉ một zero một cái lì tá kinh xây đẹp thôi ắt trả kinh xây đẹp thôi bé chỗ này bà mà đặt tông nhà ta ắt trả kinh xây นาเลยเก็บเสร็จแล้วไอ้หลูยุงเนี่ยพอมายุงเนี่ยตัวกุกุเตียสัวยินเนาะเตียสัวชะอเปญชะมาเอามากุกุกูบะเตียกุกุกูบะเตียกุกุกูบะธรรมกุกุกูเตียอเปญชะเตียอเปญมาชื่อเลยเตียนี่ไล่ชะกุกุกูเหยเตียอเปญกุกุกูบะเตียตัวลูกเนี่ยลงจนน้ําแหละ กูกูซาแล้วบาไว้สิอ่ะตัวเมียนจ้าเนี่ยซาทีတွေ့ดาเนี่ยပဲတည်ရတယ်အဲ့တော့မြင်လဲယုံနေပေါ်တာပဲတရားပဲကြားလဲယုံနေပေါ်တာဘာလို့နောက်စိတ်မှသတိရှိတော့ဒီတော့ဒီကိုကြီးတို့လုံးထက်လိုက်ယူတာပါတာကနလို့ဖော်ပြစာပေစာပေနဲ့ရောစာပေကိုမကုမလာတဲ့လူကဒီစကလုံးနေနဲ့ဟိုဒုက္ခရောက်သိသွားလို့ဘာမှလည်းမဟုတ်ပါဘူးလှည့်ပြီးတော့မျိုးမျိုးပြောနော်ဒီမှာစနစ်တစ်ခုလိုလာ အဲဒီကိုဆရာဘာလို့ပြောနေလဲဆိုတော့သင်္นานတစ်ခုဖွင့်ပါပါဆရာကျွန်တော်အမှန်နဲ့ပိုင်းလေးနဲ့တော့တရားတွေကိုလူတွေကိုသိအောင်မပြောနိုင်ပါဘူးဆရာမအဲ့လောက်အရေးချင်းမရှိစနစ်တစ်ခုနဲ့သေချာသင်ပေးရမှာဖြစ်ပါဒါမှမဟုတ်ဒီစနစ်တစ်ခုနဲ့သေချာသင်ပေးဖို့ကိုဆရာသင်္นานလေးဖွင့်ပါအဲ့ဒီသင်္นานတွေကိုလဲသင်္นานတည့်ရင်တော့သေချာတည့်ရမှာဖြစ်ပါအင်္ဇာပေးမှာဖြစ်ပါသေချာလောက်ရမှာဖြစ်
လို့မတက်လို့ဘုဒ္ဓနဲ့လာနားထောင်ရင်လာနားထောင်လို့ရပါဒါသူကသူလာရအောင်မဟုတ်ပါဘူးဘေးမှာနားထောင်လို့ရဒါပေမဲ့ဟုတ်လားတက်တဲ့လူတွေကတော့သူစနစ်ထဲမှာသင်္นานတစ်ခုရဲ့စစ်စနစ်တစ်ခုထဲမှာကျွန်တော်ဝင်အောင်နေရမှာဖြစ်ပါလာကျင်လာလဲမလာကျင်မလာဘူးအားရင်လာမယ်အဲ့လိုတော့မရဘူးသူရဲ့အချိန်ကတ်တတ်ခြင်းနဲ့သူရဲ့ attendance နဲ့သူရဲ့အင်္ဇာနဲ့လုတ်တင်တာလေအကုန်လုံးလောက်ရမှာဖြစ်ပါစီစနစ်တစ်ခုအနေနဲ့အဲ့လိုလုံးမှလည်းတကယ်တက်မြောက်လာမှာဖြစ်ပါအဲ့လိုလုံးမှလည်းနောင်လာနောက်သားတွေကိုကျွန်တော်က generation တွေမှာလက်ဆင့်ကမ်းနိုင်ဖြစ်ပါမိမိကိုယ်တိုင်မှာစနစ်တကျလုတ်ခဲမှာနောင်လာနောက်သားတွေကိုစနစ်တကျပေးကမ်းနိုင်ဖြစ်ပါမိမိကိုယ်တိုင်မှာစနစ်မကျဘူးတရားမလုပ်ဘူးဆိုရင်နောင်လာနောက်သားတွေကိုကျွန်တော်ဘယ်လိုလက်ဆင့်ကမ်းရမှာလဲဒါကစဉ်းစားမှာဖြစ်ပါနော်ဟုတ်ပါပြီကဲကိုကျန်တဲ့အချိန်မှာဝင်လေထွက်လေမှာသတိဝိရိယသမာဓိဒီကောင်မှာဖြစ်ပါ